အမနိုင်ပြတော့ပြန်ဒီပြိုင်ပွဲတွေကလည်းတော်တော်ဖောင်းပွားနေပါတယ်။အဲ့တော့ကိုတိုင်းပြည်မှာလည်းဘယ်ပြိုင်ပွဲမျိုးကိုသွားပြိုင်သင့်တယ်ဘယ်ပြိုင်ပွဲရတော့ဖြင့်သူ့ရဲ့ရာဇဝင်မှာဘယ်လောက်ထိတမိုင်းဆင်လာကောင်းနေဆိုတဲ့ပုံမှာလည်းစဉ်းစားပြီးတော့မှဟိုပြိုင်သင့်တဲ့ပွဲမှာပြိုင်စီခြင်းတယ်လို့အမောက်အကြံဉာဏ်ပေးခြင်းပါတယ်။မစ္စတာရီယောမစ်စီယောတော်ယုံဟိုဘယ်လိုခေါ်မလဲတော်တင့်ယုံပေါ့နော်။လောက်တဲ့ပွဲမျိုးတွေလောက်ကြလို့ရှင်တော့အမောက်မပြိုင်စီခြင်းပါဘူး။ပြိုင်ပြီဆိုလို့ရှင်လည်းတေချာပြင်ဆင်ပြီးတော့မှလုပ်စီခြင်းပါတယ်။ဟိုနောက်တစ်ချက်ကလူငယ်ဒီဇိုင်နာလေးပေါ့နော်တက်တက်ဆာဒီဇိုင်နာလေးဖက်ဒီ National Costume ကိုဖန်တီးကြတယ်ဆိုတဲ့နေရာမှာသူတို့အတွက်ပေါ့နော်။ဟိုဘယ်လိုခေါ်မလဲဖန်တီးခွင့်လေတော်တော်ရကြပါတယ်တင်ပြခွင့်လည်းရတယ်ပေါ့နော်သူရိုးလေးလက်ရာတွေကိုအဲ့အတွက်ကိုစူးစမ်းတဲ့နေရာမှာတေချာစင်းမြစ်ကိုဖန်တီးဟိုတေချာလေးလာပြီးတော့မှဖန်တီးမယ်ဆိုလို့ရှင်ပိုကောင်းပါတယ်အခုချိန်ထိပါတော့မှအတော့တို့လည်းအမားရိနဲ့ဂျုံနေရတော့မှအဲ့တော့အားလုံးကြိုက်ဖို့လူအားလုံးကြိုက်ဖို့ဆိုတာမဖြစ်နိုင်ပေမဲ့အမောဖြစ်စေချင်တာလူငယ်ဒီဇိုင်နာတွေကဒီ costume history ပေါ့နော်ဒီဝတ်စုံနေ costume history ကိုတမိုင်းချောင်းကိုလေ့လာစေချင်ပါတယ်။အဲ့တမိုင်းချောင်းကိုတိထားပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့ idea နဲ့ပေါင်းစပ်ပြီးတော့မှတီထွင်ဖန်တီးစေချင်ပါတယ်။နောက်တစ်ချက်ကဟိုဘယ်လိုခေါ်မလဲ။ဝတ်ပဲအမျိုးဒီပြိုင်ပွဲဝင် miss နဲ့လည်းလိုက်ဖက်အောင်လို့အမလုပ်ပေးတဲ့နယ်လို့ထင်ပါတယ်။အဲ့တော့အားလုံးကဟိုလူကြားထဲမှာထူကြားနေမှာအကြီးဖြစ်နေမှာဆိုတာထက်အမတို့ဟိုဘယ်လိုခေါ်မလဲ။concept mimi လေးပေါ့เนาะအဲ့လိုမျိုးလေးဖြစ်စေချင်ပါတယ်ဒါကလည်းအကြံဉာဏ်ပေးတဲ့သဘောပါအခုပြီးတော့နောက်တစ်ချက်ကအဲ့ဒီအတွက်ကိုလည်းတိတ်ပြီးတော့မှအာယုံစိုက်ပြီးတော့မှအဲ့ဒီအတွက်မခံစားစေချင်ဘူးဘာဖြစ်လို့ဆိုတော့နိုင်ငံတိုင်းမှာဥပမာပေါ့เนาะပြင်သစ်ကိုပြောမယ်ဆိုလို့ဥပမာယူရိုပိုပဲပြောကြပါဆိုပြင်သစ်မှာဟို Miss France ကို Christian Dior ကလည်းမစင်ဘူး Chanel ကလည်းမစင်ဘူး Italy မှာလည်း Miss Italia ကို Valentino ကလည်းမစင်ဘူးဟုတ်တယ်မလားဒီ Miss America ကိုဒီ American designer ထားပါတော့ Oscar de la Renta ရို Ralph Lauren တို့ကလည်းမစင်ဘူးအဲ့တော့အဲ့ဒါကြီးကိုတိတ်ပြီးတော့မှအရင်ထဲကိုထဲမနေစေချင်ဘူးကိုစိတ်ကြိုက် fashion designer တွေကကိုဖန်တီးပါဒါကြီးကိုဒီ national costume ဆိုတဲ့အရာကြီးကိုတိတ်ပြီးတော့မှအာယုံ size နေစရာမလိုဘူးလို့ထင်တာပဲလုပ်မယ်ဆိုလို့ရှိရင်လည်းကိုရိုးရမပြောက်တဲ့ပုံစံမျိုးလေးနဲ့အခြေခံပြီးတော့မှရိုးရမပြောက်သွားအောင်ထိမ့်သိမ်းရင်းနဲ့ပို့ပြီးတော့မှအစင်ပေါ်မှာလည်းဟိုဘယ်လိုခေါ်မလဲ presentable ဖြစ်အောင်လို့ပို့ပြီးတော့လည်းတသားနာဖြစ်အောင်လို့ထပ်ပြီးမုန်းယုံလောက်ပဲလုပ်လို့ရမယ်လို့အမောက်ထင်ပါတယ်အရန်ကြီးဟိုကိုရီဝတ်စားနေကိုရီရဲ့အကြီးကြီးမဟုတ်ဘူးလေအဲ့တော့အရန်ကြီးကြီးချင်လို့လုပ်ရင်လည်းအဲ့လိုကြီးဖြစ်သွားကြတော့ဟိုကိုပစံကိုအကုန်ခံကိုခွန်အားကုန်ခံပြီးတော့အလကားလူများကဲ့ရဲ့ခံဖို့အတွက်ဖြစ်နေရတယ်လို့ဖြစ်နေတာပေါ့နော်အဲ့ဒီအတွက်ကိုဒီဇိုင်နာတွေအများကြီးအရန်ကိုချင်းစားတယ်အဲ့ဒီအတွက်ကိုအမောက်တို့ဟိုဘယ်လိုခေါ်မလဲအမှန်တမ်းပြောအဲ့ရာကြီးကိုတိတ်ပြီးတော့မှ focus မလုပ်စေချင်ဘူး